Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ beta software နဲ့ပတ်သက်ပြီးတော့အသုံးပြုပုံလေးတွေကိုရှင်းပြပေးပါဖြစ်တယ်ပေါ့နော်ညီမတို့စီကို software အသုံးပြုနေတယ်ဆိုလို့ရှိရင်ညီမတို့စီကိုဆက်သွယ်လာပေးရမယ်ပေါ့နော် customer တွေဘက်ကနေဆက်သွယ်လာလို့ရပါတယ်ဆက်သွယ်လာလို့ရှိရင်ညီမတို့က customer တွေအတွက်ဒီ user name နဲ့ password ပေါ့နော် account တစ်ခုကို create လုပ်ပေးပါတယ်ဒီ account တွေကို customer တွေစီကိုပေးမယ်ပေါ့နော်ပြီးလို့ရှိရင်ဒီ link လေးလည်းပေးလိုက်တယ်ပေါ့နော်ဒီ link လေးကညီမတို့ software တွေကိုဝင်လို့ရမယ် link ဖြစ်တယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်ဒီ message တွေကနေပြီးတော့ဒီပေါ့နော်ဒီ link လေးတွေကိုဝင်ပေးရမယ်ပေါ့နော်ဒီ internet ရှိမှရမယ်ပေါ့နော်ညီမတို့ software သုံးမယ်ဆိုရင်ဒီ software ကို computer သို့မဟုတ် tablet မှာသုံးလို့ရတယ်ဖုန်းမှာတော့သုံးလို့မရသေးဘူးပေါ့နော်လောလောဆယ်နော်ဒီ link လေးကိုဒီ computer မှာရိုက်ထည့်လိုက်ပေါ့နော်ရိုက်ချလိုက်ရိုက်ချလို့ရှိရင်ဒါညီမ login ဝင်လာတဲ့အတွက်ကြောင့်မို့ပေါ့နော်ရိုက်ချရင်ဒီ screen ကိုအရင်ဆုံးမြင်ရမယ်ပထမအဦးဆုံးပေါ့နော်အဲ့ဒီမြင်ရတဲ့ screen မှာဒီပေါ့နော် message တွေကိုပေးလိုက်တယ်ဒီပေါ့နော်ဒီ account လေးပေါ့နော် Gmail account ပေါ့နော်ဒီ Gmail account လေးကိုထည့်လိုက်ရပါမယ်ဒီ Gmail account နဲ့ password တွေကိုထည့်ပါနော်ညီမက password ထည့်ပြီးသွားပြီဆိုတော့မထည့်တော့ဘူးเนาะဒီ Gmail account ရဲ့ဒီ password လေးတွေကိုထည့်ရမယ်ပြီးလို့ရှိရင်ဒီ log account ထဲဝင်ပြီဆိုတဲ့ button လေးကို click နှိပ်လိုက်ရမယ်ပေါ့နော် click လိုက်ပြီးဒါ account ကိုတင်ထားလို့ရတယ်ပေါ့နော် click နှိပ်လိုက်လို့ရှိရင်ဒီ screen ကိုပထမအဆုံးမြင်ရပဲပေါ့နော်ဒီ screen ကို dashboard လို့ခေါ်ပါတယ် dashboard မှာ message တွေကိုအလုပ်စပြီးတော့လုပ်လို့ရပြီပေါ့နော်အခုကျတော့လေတန်ဖိုးတွေကိုကြည့်ကြည့်ရအကုန်လုံး 0 ဖြစ်နေတယ်ဆိုတဲ့အတွက်ကြောင့်မို့ဒီ system ထဲမှာ data တွေဘာမှမရှိဘူးသေးဘူးပေါ့နော်အချက်လက်တွေဘာမှမရှိသေးဘူးဆိုတော့အတိတ်ပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကကြတော့ညီမတို့ဒီ software ကိုသုံးမယ်ဆိုလို့ရှိရင်အပြင်မှာ site design ရွှေ site design ကိုဖွင့်တယ်လို့ပဲပေါ့နော်ရွှေ site design လောဝရတနာ site design ကိုဖွင့်မယ်ဆိုလို့ရှိရင်ညီမတို့အကြမ်းမြင်အားဖြင့်ဒီရွှေတဲ့ပစ္စည်းတွေလိုမယ်လောဝရတနာပစ္စည်းတွေကိုရောင်းချမဲ့ပစ္စည်းတွေလိုအပ်မယ်ပေါ့နော်ပြီးလို့ရှိရင်ပုံမှာကကိုတောင်ဘယ်နှခုရှိတာလဲပေါ့နော်ကိုတောင်ဆိုင်ခွဲဘယ်နှခုလဲဘယ်ဆိုင်ခွဲနဲ့ဆိုင်ခွဲဘယ်နှခုရှိတာလဲပေါ့နော်ဒီဆိုင်ခွဲလားဟိုဆိုင်ခွဲလားပေါ့နော်ဆိုင်ခွဲအချက်လက်တွေလိုမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ပစ္စည်းတွေကိုကိုကဘယ် supplier တွေစီကနေရခဲ့တဲ့ပစ္စည်းတွေလဲပေါ့နော်ကိုယ့်ပတိန်ကထုတ်တဲ့ပစ္စည်းတွေပဲလားဒါမှမဟုတ်လို့ရှိရင်ဘယ် supplier စီကနေဝယ်ခဲ့တာလဲပေါ့နော်အဲ့လိုမျိုးဒီ supplier information ပေါ့နော်အချက်လက်လေးတွေလိုမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ voucher setting ပေါ့နော် voucher setting မှာဘယ်လိုမျိုး voucher setting ကိုထားမှာလဲဘယ်လို point တွေရေးထားမှာလဲเนาะအဲ့လို setting တွေချဖို့လိုမယ်ပြီးလို့ရှိရင်ရွှေတွက်နေကဘာနဲ့တွက်မှာလဲပေါ့နော်ရွှေ system ဖြစ်တဲ့ကြောင့်မို့ရွှေတွက်နေကဘယ်လိုမျိုးထားမှာလဲတစ်ချက်သားမှာဘယ်နှရွေးဘယ်နှပဲနဲ့တွက်မှာလဲပေါ့နော်အဲ့ဒီခွာကြတော့တမယတနာ information တွေကဘာတွေလဲပေါ့နော်ယနေ့ရွှေဈေးကဘယ်လောက်လဲဆိုရင် information တွေအကုန်လုံးကိုဒီ system တွေကိုထည့်ပြီးတော့မှာပဲဒီ system software ကိုအသုံးပြုလို့ရမယ်အပြင်မှာလိုပဲပေါ့နော်အပြင်မှာဆိုညီမတို့ဆိုင်ဖွင့်မယ်ဆိုရင်ဒီပစ္စည်းတွေကတော့စီထားတာတော့เนาะဘောင်ချာတွေကဘယ်လိုလုပ်မယ်ပြင်ဆင်ထားတာတို့အကုန်လုံးပြင်ဆင်ထားတယ်လို့မျိုးပဲညီမတို့ software ကိုစသုံးမယ်ဆိုရင်လည်းကိုယ့်ရဲ့အချက်လက်တွေအကုန်လုံးကိုဒီ software တွေကိုထည့်တာပြီးမှသာလည်းစတင်ပြီးတော့ဒီ software ကိုအသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်အဲ့ဒီမှာဒီဗီဒီယိုလေးထဲမှာညီမအဓိကကြဆုံးဒီ function လေးတွေကိုပြပြပေးသွားမယ်အဲ့ဒီ function တွေကနံပါတ်1အဓိကကြဆုံး function ကကြတော့ဒီမှာညီမတို့ဆိုရမှာဒါလေးတွေကိုညီမတို့က menu လို့ခေါ်တယ်ပေါ့နော်ဒီ menu ပြီးမှာမြားလေးရှိရပေါ့နော်ဒီမြားကိုနှိပ်လိုက်ရင်သူ့အောက်မှာ set menu လေးတွေပေါ်လာမယ်ပေါ့နော် menu အခွဲလေးတွေပေါ့နော်order မှာဆိုရင်ဒီလိုမျိုးအခွဲလေး3ခုရှိတယ်ရွှေတယ်မှာဆိုလဲဒီမှာအခွဲလေးတွေရှိရပါတော့ဒီလိုအခွဲလေးတွေပေါ်လာမယ်เนาะနံပါတ်1ပထမဦးဆုံးဒီ system ကိုစသုံးပြီးမယ်ဆိုနံပါတ်1အနေနဲ့အရေးကြီးဆုံးကကြတော့ဒီကိရိယာများဆိုတဲ့ကရွှေတွက်နီးဆိုတဲ့ screen လေးကအရေးကြီးဆုံး screen ဖြစ်တယ်ပေါ့เนาะရွှေဆိုင်တစ်ဆိုင်မှာရွှေတွက်နီးကအသက်ပဲဖြစ်တယ်เนาะဒီမှာဆိုလို့ရှိရင်ညီမတို့ရွှေတွက်နီးကိုတစ်ချက်သားမှာဆိုရင်128ရွေတပဲမှာဆို8ရွေဆိုပြီးတော့ထားပေးတယ်ပေါ့เนาะမိတ်ဆွေတို့အနေနဲ့ဒီ secret ဒီ128ရွေ8ရွေဆိုတဲ့တန်ဖိုးကိုပြင်ချင်တယ်ဆိုရင်ပြင်ခွင့်မပေးတာဘူးပေါ့နော်ပြင်ခွင့်ဘာလို့မပေးရလဲဆိုလို့ရှိရင်ညီမတို့ကဒါဒီ security ရမပေးထားတာပေါ့နော်ရှစ်တက်နေဆိုတာကရှစ်တက်နေမှားတာနဲ့ဒီ site တစ် site အတွက်အရှုံးတွေဖြစ်ပေါ်နိုင်တယ်ပေါ့နော်တန်ဖိုးအလွဲတွေနော်ငွေကြေးလွဲတွေအများကြီးဖြစ်ပေါ်နိုင်တာကိုကြောက်တဲ့အတွက်ကြောင့်မို့ညီမတို့ကပြင်ခွင့်မပေးတာဖြစ်တယ်တကယ်လို့ဒီ software ကိုသုံးတဲ့ဝန်ထမ်းတရားကိုသာမှားပြီးတော့ပြင်လိုက်မိရင်ဒီဆိုင်အတွက်ပေါ့နော်အရှုံးတွေအများကြီးဖြစ်သွားမှာ哦ညီမတို့ဘက်ကမလိုလားတဲ့အတွက်ကြောင့်မို့ကောက်ွယ်တဲ့အနေနဲ့ညီမတို့ကပေးပြင်ခွင့်မပေးတာပါဘူးဝယ်သုံးတဲ့ user တွေကိုပေါ့နော်တကယ်လို့ညီမတို့ software ကိုသုံးမယ်ဆိုညီမတို့ကနေပြီးတော့မှစပြီးတော့မေးပါတယ်เนาะတင်ရမိတ်ဆွေတို့ရဲ့ဆိုင်ရဲ့ရွှေတွက်နေတစ်ချက်သားမှာဘယ်နှ unit တက်လဲတစ်ပတ်မှာဘယ်နှ unit တက်လဲမေးပြီးတော့ဒီတန်ဖိုးကိုညီမတို့ system ဘက်ကနေပြီးတော့ထည့်ပေးလိုက်ခြင်းဖြစ်တယ်တကယ်လို့မိတ်ဆွေတို့ကတတိယချိန်မှာရွှေတွက်နေကိုပြင်ချင်တယ်ဆိုရင်ညီမတို့ကိုဖုန်းဆက်လို့ရတယ်ညီမတို့ကပြင်မဲ့တန်ဖိုးတိုင်းပြင်ပေးမယ်ပေါ့เนาะဒါကတော့ပြင်ခွင့်မပေးတာဘူးဒီ
ဒီ screen ဒီအရန်ကိုအရေးကြီးတယ်ပေါ့နော်ဒီ screen ကိုကြည့်ပြီးတော့ညီမတို့ကဒီတန်မိုးတွေနဲ့တစ်ချက်သားမှာ128ရွေးတစ်ဘဲမှာ8ရွေးဆိုတန်မိုးနဲ့ညီမတို့ computer system ကနေပြီးတော့ရွှေတွက်နေကိုတွက်သွားမှာဖြစ်တယ်ပေါ့နော်နောက်တစ်ခုအရေးကြီးတာကတော့ဒီ setting များတွေက master setting များဆိုရဲဒီအသေးစား menu လေးကိုနှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်လို့ရှိရင်သူ့ထဲမှာအရေးကြီးဆုံးနေဒီရွှေတယ်ဆိုရဲဒီမှာ tab လေးရှိရပါတော့ဒီမှာ tab တွေအများကြီးရှိရအဲ့ဒီမှာရွှေတယ်ဆိုရဲ tab လေးကိုတွားမယ်ပေါ့နော်ရွှေတယ်ဆိုရဲ tab မှာညီမတို့ auto ပေါ့နော် system ကနေပြီးတော့ရွှေတယ်6မျိုးကိုထည့်ထားပေးပါတယ်เนาะဒီရွှေတယ်အခုမြင်တွေ့နေရတဲ့ 18K လို့ platinum လို့เนาะ73ပဲ14ပဲနှစ်ပြားရေးဆိုရဲရွှေတယ်6မျိုးကိုထည့်ထားပေးပါတယ်မိတ်ဆွေရဲ့ site မှာဒီ14ပဲနှစ်ပြားရေးဒီ6မျိုးထပ်ပို့တဲ့ရွှေတယ်ရှိမယ်ဥပမာပေါ့ကျွန်တော်တို့ site မှာ14ပဲရေးဆိုတဲ့ရွှေတယ်လည်းရှိရပေါ့12ပဲရေးဆိုတဲ့ရွှေတယ်လည်းရှိရပေါ့မလုံလောက်ဘူးပေါ့ဒီ6မျိုးကအဲ့လိုမလုံလောက်ဘူးဆိုရင်ဒီထက်ထက်မြည်ဆိုတဲ့ခလုတ်လေးကိုနှိပ်ပြီးတော့မိတ်ဆွေတို့ site မှာရှိတဲ့ဥပမာ14ပဲရေးရှိတယ်ဆိုရင်လည်း14ပဲရေးပေါ့နော်ရေကိုထည့်ပြီးတော့ဒီစက်သားနဲ့ gram နဲ့ဆိုတာဘာကိုပြောချင်တာလဲဆိုလို့ရှိရင်14ပဲရေတစ်စက်သားကိုဘယ်လောက်လဲ14ပဲရေတစ် gram ကိုဘယ်လောက်လဲလို့ပြောချင်တာပါနော်ညီမထင်တာ14ပဲရေဆိုရင်စက်သားနဲ့ပဲတိုင်းမယ်နဲ့တူတယ်ပေါ့နော်ဒါအတိုင်းတာပေါ့နော်ညီမထင်တာ 80K လို့ဘာလို့ဆိုရင်တော့ gram နဲ့တိုင်းမယ် 80K တစ် gram ကိုဘယ်လောက်ပေါ့ platinum တစ် gram ကိုဘယ်လောက်ပေါ့အဲ့လိုပုံစံနဲ့တွက်ပြီးတော့14ပဲရေ73ပဲရေ12ပဲရေကြတော့စက်သားနဲ့တိုင်းမယ်ဒီတိုင်းတာတဲ့စက်သားလား gram လားဆိုတာကိုသေချာရွေးပေးဖို့လိုတယ်ပေါ့နော်ဒီမှာသေချာမရွေးတာရင်ရွှေတွက်တဲ့ခါမှာအလွဲတက်လို့ပေါ့နော်အဲကြောင့်မို့ညီမ80ဆက်လေးပဲဆိုတော့စက်သားလို့ရွေးပြီးတော့အသစ်ထဲပါလို့လုပ်လိုက်တာ ਨੇ အသစ်ထဲရဲ့ဆက်လေးပဲဒီဟိုးအပေါ်ဆုံးမှာလာပေါ်နေမယ်ပေါ့နော်အယောင်လေးကလည်းသူကအဖြူရောင်လေးဖြစ်နေမယ်ဘာလို့လဲဆိုတော့ system တွေကထည့်တာပေးတဲ့ဟာမဟုတ်ဘူးကိုအသစ်ထည့်လိုက်တဲ့ဟာဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်နောက်တစ်ခုညီမက12ပဲရေးလည်းရှိတယ်ပေါ့နော်ဒီဆိုင်မှာပေါ့နော်12ပဲရေးလည်းရှိရဆိုညီမက12ပဲရေးဆိုပြီးတော့ထည့်လိုက်မယ်သူလည်းစက်သားနဲ့ပဲတွက်မယ်ပေါ့နော်အသစ်ထည့်ပါလုပ်လိုက်လို့ရပါတယ်နော်အသစ်ထည့်တဲ့ဟာတွေကိုပြန်ဖြတ်ချင်လို့ရှိရင်ဖြတ်မီကိုနှိပ်လိုက်လို့ရတယ်ပြင်ချင်တယ်ဆိုရင်ပြင်မီကိုနှိပ်လိုက်လို့ရတယ်ပေါ့နော်ပြင်မီမှာပြန်ပြင်နာမည်တွေပါပြန်ပြင်ချင်ပြင်လို့ရတယ်ဖြတ်မယ်ညီမ12ပဲရေးကိုပြန်ဖြတ်လိုက်မယ်ပေါ့နော်ဖြတ်မယ်လုပ်မယ်ဖြတ်မယ်ဆိုရင်ဖြတ်မှာသေးကြလားပေါ့အသေးကြရဲဆိုရင်ဒီဖြတ်မယ်ကိုနှိပ်လိုက်လို့ရတယ်ပေါ့နော်ညီမရဲ့ဒီ recording ကြောင့်ပေါ့နော်ဒါရွှေ့လို့မရဘူးဖြစ်နေပါတော့ဒါခဏညီမပြန်ပိတ်လိုက်မယ်နော်ဖြတ်မယ်လို့ခုနကဖြတ်မယ်ဆိုတဲ့ button လေးကို click လုပ်ဖို့အကြံပေးချင်ပါတယ်နော်ဟုတ်ခုနကဖြတ်မယ်ကိုနှိပ်တာလေတေချာမစမ်းပြလိုက်ရလို့ပြန်စမ်းပြမယ်ပေါ့နော်ဒီမှာဖြတ်မီကိုနှိပ်လို့ရှိရင်ဒီဖြတ်မီဆိုတဲ့ဟာကို click နှိပ်ရင်ဒီမှာရွှေရည်ကိုဖြတ်ပြီးပါပြီဆိုပြီးတော့ဖြတ်သွားတယ်ပေါ့နော်ညီမတို့ဒီအသစ်ထည့်တဲ့အဖြူရောင်ဖြစ်နေတဲ့ဟာတွေဝယ်ဖြတ်ခွင့်ရှိပြီးတော့ system ကထည့်ခဲ့တဲ့6ခုတော့ဖြတ်ခွင့်မပေးရဘူးပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့နောက်ပိုင်းမှာပြန်ရှင်းပြပါမယ်အဲ့ဒါကဘောင်ချာထဲမှာညီမတို့ဒီတက်မိုးတွေကိုထည့်ရတဲ့အတွက်ကြောင့်မိုးဖြတ်ခွင့်မပေးရတာဖြစ်တယ်ပေါ့နော်ဒါဆိုရင်ရွှေရည်လေးတွေတည်သွားပြီပေါ့နော်ရွှေရည်ဒီကိုယ်ဆိုင်မှာရှိတဲ့ရွှေ type လေးတွေပေါ့နော်ဘယ်လိုရွှေမျိုးစားတွေကိုကိုယ်ဆိုင်မှာရောင်းတယ်လေပေါ့နော်နောက်တစ်ခုကိုယ်ဆိုင်မှာရောင်းတဲ့ရွှေရည်ကိုသတ်မှတ်ပြီးပါရေးဆိုလို့ရှိရင်ဒီရွှေရည်ဒီနေ့မှာတန်မိုးဘယ်လောက်ရှိနေလဲယနေ့ရွှေဈေးဘယ်လောက်ရှိလဲဆိုတော့ setting ကိုသတ်မှတ်ရမှာဖြစ်တယ်ပေါ့နော်ဥပမာ14ပဲရေးဆိုရင်တစ်ချက်သားကိုဒီနေ့ရွှေဈေးဘယ်လောက်ရှိလဲဆိုတာကိုဒီမှာသတ်မှတ်ပေးရမယ်15ပဲရေးတစ်ချက်သားကိုဒီနေ့ရွှေဈေးဘယ်လောက်ရှိလဲဒီမှာသတ်မှတ်ပေးရမယ် 80K တစ် gram ကိုဒီနေ့ရွှေဈေးဘယ်လောက်ရှိလဲဆိုတာကိုဒီမှာသတ်မှတ်ပေးရမှာဖြစ်တယ်ညီမတို့ system မှာရွှေဈေး3မျိုးသတ်မှတ်လို့ရတယ် YG ရေးဈေးရဲ့ပြင်ပဈေးရဲ့အခြားဈေးဆိုတာကမိမိ site မှာသုံးတဲ့ဈေးကိုပြောချင်တာပေါ့နော်ဥပမာ15ပဲဒီ YG ရတော့55သိန်းပေါက်တယ်ဒီနေ့မှာပြင်ပဈေးရတော့60ပေါက်တယ်ဒါပေမဲ့ကိုယ်ဆိုင်မှာတော့58သိန်းပေါ့နော်ကိုယ်ဆိုင်မှာသတ်မှတ်ထားတဲ့ဈေးပေါ့နော်အဲ့လိုမျိုးသတ်မှတ်ထားပေးလို့ရပါတယ်ဒီဈေးလေးတွေကိုအခုကညီမတို့ဘာမှမသတ်မှတ်တာအောင်ဆိုတော့ system က0ပဲပြပေးပဲပေါ့နော်ဒီ YGA အပေါ်မှာခလုတ်လေးပေါ့နော်ဒီအဝိုင်းလေးကိုအမှန်ချစ်လိုက်မယ်နော်ပြင်ပမှာအမှန်ချစ်တယ်ဆိုတဲ့အတိတ်ပဲကိုညီမအခုထပ်ရှင်းပြမယ်ပေါ့နော်ဥပမာအခုညီမ estimate တစ်ခုအနေနဲ့15ပဲရေတစ်ချက်သားကိုဈေးလေးတွေသတ်မှတ်လိုက်မယ်ပေါ့နော်ညီမနော်ဥပမာ15ပဲတစ်ချက်သားကို YGA ရကြတော့350ပေါ့နော်ပြင်ပဈေးရကြတော့360ပေါ့နော်အခြားဈေးဆိုမိမိဆိုင်မှာတော့55သိန်းနဲ့ရောင်းမယ်ပေါ့နော်ပြင်ဆင်မှာလုပ်လိုက်မယ်နော်အဲ့လိုလုပ်လိုက်လို့ရှိရင်15ပဲတစ်ချက်သားဒီ YGA ရတော့350ပေါင်နေတယ်ပြင်ပဈေးရတော့360ပေါင်နေတယ်မိမိဆိုင်မှာတော့55သိန်းနဲ့ရောင်းမယ်ပေါ့55သိန်းနဲ့တွက်မယ်ပေါ့အဲ့ဆိုဒီချင်းတွေပါဆိုညီမတို့ကပြင်ပဈေးကိုအမှန်ချစ်ထားရဲဆိုလို့ရှိရင် system မှာorder မှာတဲ့ခါမှာသူဒီတစ်ချက်သားကို360ကိုမူတည်ပြီးတော့တွက်သွားပေးမှာဒီမှာအမှန်ချစ်ထားတဲ့အတိုင်းကိုသူကတွက်ပေးမှာဖြစ်တယ်နော်ဒီကလို့ဒီမှာအခြားဈေးကိုသာမှန်ချစ်ထားမယ်ဆိုရင် order မှာတဲ့အခါမှာ15ပဲတစ်ချက်သားကို55သိန်းနဲ့မူတည်ပြီးတော့တွက်ပြီးသွားမှာဖြစ်တယ်
နော်တကယ်လို့မိမိဆိုင်ကဝိုင်ကြီးရည်ဈေးတွေပြင်ပဈေးတွေအခြားဈေးတွေကိုမစင်စားချင်ဘူးကျမတို့ဒီ15ပဲတစ်ချက်သားကိုဘယ်လောက်ဖြစ်တယ်ဈေးကိုတစ်ခုတည်းပဲသုံးချင်တယ်ပေါ့နော်ဟိုဈေးဒီဈေးသုံးမျိုးမခွဲချင်ဘူးတစ်ခုတည်းသုံးချင်ရင်တော့လုပ်လို့ရတဲ့နည်းရှိပါတယ်ဒီမှာပြင်မြေကိုနှိပ်မယ်နှိပ်ပြီးဈေးသုံးမျိုးလုံးကိုအတူတူပဲပေးလိုက်ဖို့မြတ်တရခံချင်တယ်ပေါ့နော်ဈေးသုံးမျိုးလုံးကိုတကယ်လို့အတူတူပဲပေးရမယ်အကုန်လုံးဒီ55သိန်းပဲနော်တူတူပဲပေးရမယ်ဆိုလို့ရှိရင်ကိုကဘယ်အဝိုင်းကိုပဲချစ်သုံးမျိုးလုံးတူနေတဲ့အတွက်ကြောင့်မို့ဒီဟာကိုစိတ်ပူစရာမလိုတော့ဘူးပေါ့နော်အခြားဈေးကိုပဲအခြားဈေးကိုညီမတို့အခြားဈေးကိုချစ်တာမို့အကြံပေးတယ်အခြားဈေးဆိုတာကမိမိဆိုင်ကသတ်မှတ်ထားတဲ့ဈေးအခြားဈေးနှမျိုးကိုမသုံးဘူးဆိုရင်တက်မိုးတူညီညီပေးဖို့အကြံပြုချင်တယ်ပေါ့နော်အဲ့တော့ဒီ case မှာဆိုရင်15ပဲတစ်ချက်သားကို55သိန်းနဲ့တွက်သွားပေးမယ်ပေါ့နော် 18K ကိုလည်းညီမထည့်လိုက်မယ်ပေါ့နော်ပြင်မြင်ကနေပြီးတော့တက်မိုးလေးထည့်မယ် 18K 1 gram ပေါ့နော်1 gram ကို3000ပေါ့နော်3000နဲ့ညီမအကုန်လုံးကိုတူတူပဲထားလိုက်မယ်ပေါ့နော်ဒီကနေ copy ကူးလိုက်လို့ရအောင်နော်ကူးပြီးတော့ဒီမှာ control V နဲ့ချလိုက်လို့ရတယ် sorry this ပါနော်အဲ့ဆိုရင် 80K ဒီ1 gram ကို3000နဲ့သူတွက်ပေးပါမယ်ဒီမှာအခြားဈေးရတဲ့အတွက်ကြောင့်မို့ဒီယနေ့ရွှေဈေးကအခြားဈေးဒီဈေးလေးတွေဝင်သွားမယ်ပေါ့နော်ဒီယနေ့ရွှေဈေးကိုညီမတို့ဘယ်ကနေကြည့်လို့ရလဲဆိုရင် dashboard ကနေလှမ်းကြည့်လို့ရတယ် dashboard မှာယနေ့ရွှေဈေးဒီအခြားဈေးကိုယူထားပါတယ်အခု14ပဲဆိုတော့ညီမတို့တန်မိုးမထည့်ရသေးတော့ဒီမှာ0ပြနေရပေါ့နော် 18K ဆိုလို့ရှိရင်3000 1 gram ကို3000ပေါ့နော်ဒီ15ပဲရေဆိုရင်တစ်ချက်သားကို55သိန်းဒီကနေယနေ့ရွှေဈေးကိုလှမ်းကြည့်လို့ရတယ်ပြီးတော့ order screen ပေါ့ order ရဲ့ order အသစ်ပေါ့နော်ဒီ order အသစ်ဆို order မှာဒီထဲမှာကျွန်တော်တို့စလုပ်ရမှာပေါ့နော် order အသစ်မှာလည်းယနေ့ရွှေဈေးကိုလှမ်း check လို့ရတယ်ယနေ့ရွှေဈေးဒီအခြားဈေးကိုရွေးထားတာဖြစ်တယ်18K ဆိုလို့ရှိရင်1 gram ကို3000 15ပဲရေဆိုရင်တစ်ချက်သားကို55သိန်းဆိုပြီးတော့ဒီမှာလှမ်းပြီးတော့မြင်နိုင်ပါတယ်ရွှေဈေးတွေကိုပေါ့နော်ဒီမှာလှမ်းပြီးတော့ကြည့်လို့ရအောင်လုပ်ထားပေးပါတယ်เนาะအဲ့ဆိုဒီဗီဒီယိုလေးထဲမှာတော့ညီမကဒီရွှေတက်နီဆိုတဲ့ screen လေးရယ် master setting ကရွှေတဲ့ရယ်ယနေ့ရွှေဈေးရဲ့အကြောင်းကိုရှင်းပြသွားတာဖြစ်တယ်နောက်ထပ်ဗီဒီယိုမှာဆက်ပြီးတော့တခြား setting တွေအကြောင်းကိုဆက်ပြီးတော့ရှင်းပြပေးမယ်เนาะ